IK ပါကျွန်တော်ဒီဆုံးမဲ့တဲ့ချင်းအဖြိုးပြေဆုံးရဲ့ညှော်နိုင်သမျှလို့အမည်ရပါတယ်အစင်းနဲ့ဖြစ်ပြီဆိုဆောက်လို့ရညှော်နိုင်သမျှလို့ညှော်အောင်တော့မဆုံးနိုင်သေးတော့ဝေးကလွမ်းနေတကယ်လို့မင်းစိတ်မကုန်ခဲ့အသက်ရှာမတွေ့သေးခင်ညှော်နိုင်သမျှတော့ညှော်အောင်တော့ညှော်နိုင်သမျှတော့ညှော်အောင်တော့မဆုံးနိုင်သေးတော့ဝေးကလွမ်းနေတကယ်လို့မင်းစိတ်မကုန်ခဲ့အသက်ရှာမတွေ့သေးသိအားမရအောင်ဆိုရာရင်ယူရှင်းလို့နေလို့မြင်တယ်ဒီတဲ့ချင်းနဲ့တိတ်မလိုက်ဖက်ဘူးလို့ထင်တယ်နော်စိတ်တိုင်းမကြောက်ဘူးကိုနဲ့မလိုက်တယ်လို့မျိုးခံစားရတယ်ရွေးလာတဲ့တချင်းတွေ ਆ လीအများကြီးမျှော်လင့်ထားတယ်ဘာလို့ဆိုတော့ဟိုမှာတော့နှစ်ချောင်းပဲဆိုလိုက်ရတယ်နော်နှစ်ချောင်းနဲ့အမတိသွားပြီဘယ်လောက်ဆိုနိုင်လဲဆိုတော့အခုကအဲ့ဒါနဲ့တခြားစီဖြစ်နေတယ် sorry ပါအောင်မလို့နော်မပေးနိုင်ပါအောင်စိတ်တော့မကောင်းဘူးစူးစမ်းလာခဲ့တဲ့မြန်အရာမထင်